မောင်တင်တရားတကောင်းပြီမှာပပဲဆရာကြီးဦးတင်တော်ဤသားဖြစ်ပါတယ်။ခေါ်အပလာကြီးမပြီးရုပ်ဆင်းသွေးမြင်ကြာနာပြည့်ပြည့်ချုံမော့သူလူငယ်တယောက်ဖြစ်ပါတယ်။ပပဲမောင်တင်ထဲမှာနှမနှစ်ယောက်ရှိပါတယ်။စောမရခေါ်မမြက်လာနေရှင်ထွေးလာခေါ်မထွေးဖြူဖြစ်ပါတယ်။မောင်တင်ထဲရောက်လာတဲ့အချိန်မှာဖခင်ရဲ့ပပဲလူကိုဆက်လက်လုပ်ကိုင်ခဲ့ပါတယ်။ခေါ်အပလာကြီးမလာတဲ့အတွက်25ပိတ်သာလေးရဲ့တူနဲ့50ပိတ်လာလေးတဲ့တူနှစ်လက်ကန်ဆောင်ခဲ့ပါ၎င်းတူနှစ်လက်ကိုအသုံးပြုပြီးတော့ဘဲမောင်တိတဲ့ဘဲထုတဲ့အချိန်မှာတစ်မျိုးလုံးတုံခါပြီးတော့နန်းတော်ကတော့ကြာရပါဘယင်မင်းမြခွန်အားကြီးတဲ့ဘဲသမားမောင်တင့်တဲ့အပေါ်မှာဌီနန်းလူယူမောင်ကိုစိုးရိမ်စီဖြစ်ပေါ်လာခဲ့အဲ့ဒီအတွက်ဘဲမောင်တိတဲ့ကိုဖမ်းဆီးပြီးတတ်ဖို့အမိန်ချလိုက်ဘဲမောင်တိတဲ့ကမလဲတော့ရက်ကိုထွက်ပြေးတင်းရှောင်ခဲ့ပါပင်မင်းမြဟာမောင်တိတဲ့နမသောမေရကိုကောက်ယူပြီးတော့မိဖုရားဖြစ်တင်မြောက်ခဲ့ပါတယ်အချိန်နဲ့ကြာတဲ့အခါမှာတော့မောင်တိတဲ့ကိုမဖမ်းဆီးတော့ဘူးမြို့သားအရာခန့်အပ်မယ်ဆိုပြီးတော့သောမေရကိုပြည့်ရဲ့ဖြစ်မောင်တိတဲ့အားနန်းတော်သူခေါ်စီပြီးတော့ဖိုးကျင်ထိုးတက်လျော့သောမေရမှာလည်းအကိုဖြစ်သူဟာသူ့ကြောင့်တီးဆုံးရတယ်ဆိုပြီးတော့လူကြုံမရဖြစ်ခါမိဘုံတဲ့ကိုခုံဆင်းပြီးတော့အတူတကွာတီးဆုံးခဲ့ကြပါတယ်ပေပေမောင်တင်တဲ့တော့မောင်နှမဟာအသက်ခံရတဲ့စိတ်အစွဲနဲ့စကားပင်မှာနတ်ဖြစ်နေစတင်ဖြစ်ပေါ်လာပါတော့တယ်ကျွန်တော်ခုသုံးပုံတစ်ပုံမီဒီယာကနေပြီးတော့နတ်များနဲ့အင်တာဗျူးမဲ့အစီအစဉ်စတင်တော့ဖြစ်ပါတယ်အခုလှည့်ကြတဲ့နတ်ကတော့အင်းနွေးမင်းမဟာဂေဒီဖခင်ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ခုအင်းနွေးမင်းမဟာဂေဒီနမင်းကိုစတင်ပြဖိပါတော့မယ်ရွှေနဲ့ဂျုံမှာပန်းစကားတို့ထီးတရံဖြန့်မိုးမင်းမဟာဂေဒီနတ်ကုန်းတွင်နေကြည်ဖြို့ရွှေကြိုးချင်နေမဟာဂေဒီမသွေဆောင်နှင်းတေလေကြောင့်မင်းနှင့်မင်းမဟာဂေဒီအမွန်ဖြစ်မရင်ကြံစင့်မင်းမစားခဲ့အစဉ်မြန်တိုင်းနာငရာတွင်စံနှိုင်းเสียမမြင်အိမ်တွင်မှပင်အုံဒီဆွဲလို့အမည်တင်ထွင်ရှားအိမ်တွင်ဖခင်ကြီးကြွတော်မူပါဖျာမော်ဒမောင်မီဒီယာပြသက်ကြီးမင်္ဂလာပါခင်ဗျာခုဆိုလို့ရှိရင်ကျွန်တော်ရောက်ရှိနေတဲ့နေရာကတော့အင်းနွေးမင်းမဟာဂေဒီပပဲမောင်တင့်တယ်နဲ့ချင်းဆိုရတဲ့နေရာဖြစ်ပါတယ်ရှေ့မှာလည်းကျွန်တော်တခန်းထဲမှာအင်းနွေးဖေးကြီးပပဲမောင်တင့်တယ်ကိုကျွန်တော်တေးသေးချာချာပင့်ဖိတ်ထားပြီးဖြစ်ပါတယ်ပြီးတော့အင်းနွေးဖေးကြီးပပဲမောင်တင့်တယ်သမိုင်းကြောင်းကိုလည်းကျွန်တော်အကြမ်းမြင်ရှင်းပြထားပြီးသားဖြစ်ပါတယ်မကြသေးသေးခင်မှာအင်းနွေးမင်းမဟာဂေဒီဖခင်ကြီးနဲ့ကျွန်တော်နဲ့အင်တာဗျူးရဲ့အစီအစဉ်ကိုဆက်လက်ပြီးတော့တင်ဆက်မှာဖြစ်ပါတယ်ခုဆိုလို့ရှိရင်ကျွန်တော်ချင်းဆိုရတဲ့နေရာမှာအင်းနွေးဖေးကြီးပပဲမောင်တင့်တယ်ဟာဘလို့တကူအဲ့ဒီပတ်တွေဘလို့စွမ်းမကရနေကြောက်ရလာမယ်ဆိုတော့ကျွန်တော်ကတော့ရင်ခုန်စွာနဲ့စောင့်မြော်နေရှိပါတယ်။ပြည်သက်ကြီးကလည်းကျွန်တော်တို့ရင်ခုန်စွာနဲ့စောင့်မြော်နေမယ်လို့ထင်ပါတယ်။ဟာကျွန်တော်အလုံးလေးလုံနေလို့ဗျာနော်။ဟမ်ခုတ်ပလေးနဲ့ချွေပါ။ဒိုင်ကွေးလုံဟုတ်ဒိုင်ကွေးလုံနေနော်။ဟုတ်ခုတ်ပလေးနဲ့ချွေ။ဟုတ်။ကြာသေးသေးခင်မကျွန်တော်ဗပဲမောင်းနေတဲ့ကြီးရာဂျူဗနာစ်။ဟောဒီနေ့ရာရရဟုတ်လားမလို့ဟိုဘက်နေနဲ့တိုးပါဗျာဟိုဘက်နေနဲ့တိုးပါကျွန်တော်ဒီအင်တာဗျူးလုပ်နေလို့ပါအင်တာဗျူးလုပ်နေတော့နော်ဟိုဘက်နေနဲ့တိုးအင်တာဗျူးလုပ်နေလားဟုတ်ဟုတ်လားဟုတ်ငါလည်းအင်တာဗျူးဖို့လာတာပဲမနောက်ပါနဲ့ပါသားရကျွန်တော်ဒီအလုပ်လေးလုပ်နေလို့ပါအကိုလည်းပြင်ပြင်ပြူမယ်နော်ကျွန်တော်လည်းကျွန်တော်တို့ဖိတ်ထားလူတွေရှိတယ်ဟိုဘက်လေးကြောက်ပြောပါဒီညလေးဆိုကျွန်တော်ကင်မရာလွတ်လာမသိဘူးနော်မင်းကဘသူ့ကိုအင်တာဗျူးပင့်တာငါလည်းအင်တာဗျူးဖို့လာတာလို့နည်းနည်းတိုက်ဆိုင်နေလို့မေးကြည့်တာပါကျွန်တော်တို့အင်တာဗျူးပင့်နိုင်ဆိုတာနည်းနည်းရရမဟုတ်ဘူးအေးနော်အဖေမင်းမဟာဂေဒီအင်းမင်းဖခင်ဘဘဲမောင်တင့်တယ်ကိုကျွန်တော်တို့အင်တာဗျူးဖိတ်ထားတယ်နော်ဒါကြောင့်မို့ကျွန်တော်တို့ရဲ့အလုပ်လုံးဝမနှောက်ရှက်ပါနဲ့ဟိုဘက်လေးသွားလိုက်ပါအဲ့ဒီမင်းပင့်ထားတဲ့မင်းမဟာဂေဒီဘဘဲမောင်တင့်တယ်ဆိုတာငါလီညတောင်းမန်လို့မရဘူးလားဗျာတောင်းမန်လေးလို့ခင်ဗျမရဘူးလားငါလို့ငါလို့ဘဲမောင်တင့်တယ်ဆိုတာလေကျွန်တော်တီးဘူးမှတ်ဘူးကြားဘူးတာဗလားလေနော်စားလေ
阿高毛蛋的 ，heavy， 你也不弄去，配没嘛个的，俺俩弄不起。八肉，八肉，两毛表了吧？就弄两毛表了，那大家没弄些吧？胡不到了。就刚才多看的，你妈不都在里了不？这都安内了呗？没嘛个的，把外毛蛋带出来，啊，你妈没信仰表了没？好吧，去个，十零包的。哦，没个里的嘞，十零包的里的。要家里的嘞，十年包的里的，俺说俺那都是阿家的哟，不吃他了。好，你别弄，别我可悲。给，查完了别，可别我吃来查完了，喏，给查。哦，地主了，地主表，这趟家务也白忙的呢呀，你，不一当俺这里也住，可别住去，可别住去，把这人吐啥路呀？哟，别哭了，没得用。你倒给他应该都有了，还是小表呢，对吗？好哩，俺也看那个呢，来看呢哦。好哩，必须吧，俺会吃。必须。嘿嘿，都，可别都太表里边啊。我没背那个，没嘛给你说的，俺背。把外毛垫垫出来，俺背过。给。可别把外毛垫垫嘛，对样喽。可别这吃得的苦苦，特别脏。哎呀，俺，你讲那个谁的人哩吧？俺路没有俺穿的比较嘛啦。拉没弄嘞，但有些油嘞，不就开心嘛？哎呀，白毛的都拉没，喏，弟弟姐的白毛拉没，少的白，倒来倒来，后面倒来了，后面白毛的那边对样，后面这苦苦不敢露边了。你那表情弄弄嘛，喏，白毛的在新疆边吧没，好比啦，你那说表情还没嘛啦，白毛的在新疆边嘛啦，真没嘞，后面的呢，白毛的在新疆得得开弄个边没，后面的白毛的呢，没人信喏，就让你那说。一把毛衣喏，边吧没。俺这吃土了呢，都没有弄豆米多了，家务了，家务了，哎，可别把那土，土土，哎，哎，你路呗，上几遍的，哟，俺呀，双八嘎的，别的呢，好的路没有，那边我这吃土了没？啊！我看哪里，俺土了，俺没瞄，喏，三分多分没洗的，没摸了，弄的，喏，就让人家那瞄了，哎，俺来都，俺就瞄了，俺呀，双八嘎的老是有米的呢。嘿，这种马拉金就当不买了，嘿，喏。那旅游去旅游的，别用来对面了，那算了，别来个便宜的话的，撇了。哦，当然的便宜，便宜啊！不如帮咱讲，这都保利出来差的，这都准备撇完了呗。这种先别别讲。哎，没拿了，先别没收了呢。当然嘞，哎，你怕没有？马路跑的呀？哎，哎，那，哎，那我先别马路嘛，上。我说，哎，你那点那点好不？我说，这有的那有的，弗拉弗拉唱的，弗里拉那点那点。还没等你马路，没弄啥子别的呀？弄啥？地下包，带地下包。哎，哎，别呀！别我那不知道，到那边我也属于那担心有的不？哎，起码我用几家的努力呀。那东西嘛，八多嘛，收入哎，那有衰退他的。没听嘛吧？哎，钱也少一些。马路啊，十里红的呀了，十里红多少？俺五百呢。你那里边的呀，个别的，十里红俺五百。他话了，哦，十里红啊，哎，你怕给你五百么？喏，哦，咱那里，哎呀，新闻啥子讲的，吃不吃西？因为我没看给你那美女说啊，肌肉包的，肌肉里头到那飘飘的。啊，可是这样对你呀嘞，哎，你怕给没怕给，怕给喽，哎喽，滴滴就中你骗你呀嘞。哎，没哪里啊，俺爷那那那身边没。哎，我爷弄啊罗，俺说哎，我读大第七班，印度大第七班那里啊，俺说 family 啊，当中是不讲了，哪里来了嘛？喏。Yes, yes, yes, I understand. Okay. Yes, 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 yes. 俺说 family group 当那说讲了，我爷弄啊，俺说没打住可能跑路，哎嘛是在路里啊。这边对他的屋里的呢，得要得屋搬家背他的不？哎，路呢？这偏偏屋子里挤来的看见了，他说工地里的嘛，啊，工人收太大了，没面弄弄嘛，面积来噻。哦，面积嘛呢？把你笑不呢？哦，没嘞。family 可能要的，工地在里的嘛，不露内么嘞？就叫我带的嘛，没打住，勒住了，收内的了，偏偏内有了。哎，让俺也没打住，俺俺娘的呢？那也麻麻玻璃哟。谁哪哪的啊？我一瞧我送钱去了呗，哥。这弄了老子面来着了，乌龙面来这边，啪啪乌龙面。
องดีองดีอ๋อว่าเสียแต่ตัวบีอ๋อเลยบีเลยบีว่าเสียแต่ลูกองดีเย็ดเท่าละเสียแต่อุตันเนี่ยเสียบยานเนี่ยองดีเก๋ถ้าบ่าวเราโอ้จะลองทุกที่จะน่าดิอะกูเลือดชีคิดกาละอันนี้ถ้ามาเพียวยามาบีมาดูเรียบลาตายนี่จ้าที่ยงจีกู้เงินนี่จ้าเลยสวาเลี้ยวจะลองเสียบยาบีบ้างเปล่าอะไรเราเสียบยา มารู้เรื่องสุดท้ายของนี่ว่ามีอะไรลูเรียจิ้งจกที่พี่ยอดมารู้ตรียาเรื่องเชิงจวนนั่นเชิงไม่ใช่มีเพื่อนใจเนี่ยมีไปเชื่อไอ้ที่เนี่ยโซดาตะคุชิกิอะไรบาลเลยสุดมารู้ปูจอบป้าตาบิสุมีเนี่ยตีกันเนี่ยเนี่ยดีสุบิโรองบวยงับยอบวยองบวยงับยอบวยตัดแต่ลุดีไปมารู้เล็ดตะขาดลีโรกว่ากูรียาตากินลีโรซาจินาบุฮุดเดมาละเนาะ อ้าวงั้นเราเนี่ยคุยตัวเราส่งชงเลยไอ้พี่เราขนาดนี้ยี่จีอยากจะขาดเรียบร้อยไหมมาถ่านอ๋อเราก็ป่าเลยเนาะป่าได้ป่าได้ใช่ท่าเลยไม่รู้อะโซย่าบอกว่างั้นเราจะขาดเรียบร้อยมีเลนเนี่ยเนจินาบอกว่าถ้าบอกโคตรรอดมีดาตัวเช่าเลยเราไม่เนี่ยตีกันเลยเนี่ยสุดงั้นมีดาเช่าชาเราเปย์ไปเลยเถอะถ้าตีมาสุดเลยงั้นบอกก็ต้องรับบอกโซย่ป่าได้ย้อนเนี่ยก็ต้องรับเราเอางั้นมาเจอหน้าเราลุดเอาดัดตีเลยถ้าพี่ไม่เป
ကိုရီးယားကကိုရီးယားကနော်ကောင်းလေးမင်းအတွေ့ရလဲငါလိုပဲနှာဘူးအဲ့ဒီလိုနဲ့တဖြည်းဖြည်းလူတွေငါ့ကိုအကြီးညိုပြန်ပြီးတော့အားကောင်းလောင်အားကောင်းလောင်ငါ့ကိုငါဘယ်လို promotion ဆင်းရမလဲလို့စဉ်းစားလိုက်တဲ့အချိန်မှာငါယုံငါရည်နေရတယ်ကိုရီးယားမင်းသားလောက်မှအဆင်ပြေတယ်အဲ့တော့ငါ့ကိုငါကိုရီးယားမင်းသားအနေနဲ့စူးစမ်းမယ်လူတွေယုံကြည်အားကိုးလောင်တဖြည်းဖြည်းစူးစမ်းမယ်ဆိုပြီးတော့ငါလုပ်ခဲ့တာဆိုရင်ဖြင့်ตาวันโนตุกลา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 ดูแลရှင်ဖေးကြီးရိုက်ထားတဲ့နိုင်ငံတကာအစ်စ်မီမြန်မာစကားကောင်းအစ်စ်တွေကြည့်ရအောင်ပါဗော။ नो ပါ။အေးမအမင်းသားလုံမယ်ရုပ်ရှင်ရိုက်မယ်ဆိုပြီးရုပ်ရှင်လောကတွေဝင်ပြီးလေ့လာလိုက်တဲ့အချိန်မှာခုယုံမပြနေကြတဲ့ဟာသာကားတွေပဲ။မစင်းစားကြည့်စမ်း။ငါယုံငါရည်ငါအနေထားနဲ့ငါဟာသာကားရိုက်ဆရာ။ငါတိတ်ခါကြသလိုငါဖန်တွေတိတ်ခါကြတယ်ကွာ။ Okay အဲ့တော့ငါလုံးဝမရိုက်နိုင်ဘူး။ဒါဆိုလို့ရှင်ဖေးကြီးဆက်ကလည်းကြည့်လို့မရတော့ဗော။ဟာအဲ့ဆိုလေဖေးကြီးအခုလက်ရှိအချိန်ဒီမှာအမှုပြညာနှုတ်ရှားမှုဆိုတော့လောက်ကောင်းဒါမှမဟုတ်လို့ရှင်ထပ်ပြီးတော့စမ်းသစ်တဲ့အရာတွေဖေးကြီးအနေနဲ့မလုပ်ဖို့ရှိတယ်လေဗျ။အေးရှင်းပြမယ်။ငါအခုဂျင်းပြန်ဆော့နေတယ်။အရင်လို body မျိုးရအောင်ဂျင်းပြန်ဆော့နေတယ်။ဟာစိတ်ဝင်စားကြကောင်းပြီ။အရင်လို body မျိုးရပြီဆိုရင်ဖေးကြီးဘာလုပ်မှလည်းမသိဘူး။ငါအောင်လောက်အန်ဆိုင်ကိုစိန်ခေါ်ပြီးထိုးဖို့